ဂျပန်ဝန်ကြီးချုပ်ယိုရှီဟီဒေဆူဂါဟာအမေရိကန်မရင်းတပ်ဖွဲ့ဦးစီးချုပ်ဒေးဗစ်ဟာဂါနဲ့တွေ့ဆုံခဲ့ပြီးနှစ်ဖက်ကြားမဟာမိတ်ဖြစ်မှုဟာအရင်ကထက်ပိုပြီးခိုင်မာလာတယ်လို့ဆိုပါတယ်လွတ်လပ်ပြီးပြုနေတဲ့အင်ဒိုပစိဖိတ်ဒေသမှာအမေရိကန်ဂျပန်မဟာမိတ်ဟာအရေးပါတဲ့ကဏ္ဍမှာရှိနေမှာဖြစ်ပြီးတောင်တရုတ်ပြင်လေအတွင်းရေပန်နဲ့အငင်းပွားမှုတွေကိုလည်းဖေရှင်းနိုင်မယ်လို့ဆိုကြပါတယ်ကိုရိုနာဗိုင်းရပ်စ်ကပ်ကြောင့်ကပိုင်းမှာမသေးချာမြေယာမှုတွေတိုးများလာနေပါတယ်။အမေရိကန်ဂျပန်မဟာမိတ်ဟာအရင်ကတည်းကအခုချိန်မှာအရေးပါတဲ့အခန်းကဏ္ဍမှာရှိနေပါတယ်။ဂျပန်ဝန်ကြီးချုပ်ဆူဂါဟာဩစတြေးလျဝန်ကြီးချုပ်စကော့စ်မော်ရင်ဆန်နဲ့လည်းတွေ့ဆုံခဲ့ပြီးနိုင်ငံခြားလုံခြုံရေးနဲ့ကာကွယ်ရေးဆရာပူးပေါင်းဆောင်ရွက်မှုတဘောတူညီချက်တွေကိုလက်မှတ်ရေးထိုးခဲ့ပါတယ်။ဒီတွေ့ဆုံမှုမှာတရုတ်နိုင်ငံရဲ့ဒေတာတွင်ဩဇာကြီးထွားလာမှုကိုဟန်တာနိုင်ဖို့အတွက်အခုလိုသဘောထားတူညီတဲ့နိုင်ငံတွေကြားလုံခြုံရေးနဲ့ကာကွယ်ရေးစာချုပ်တွေချုပ်ဆိုရလို့ပြောခဲ့တဲ့အပေါ်တရုတ်နိုင်ငံကအပြင်အထံကန့်ကွက်ခဲ့ပါရင်中方对澳日领导人会谈后的媒体声明中တရုတ်ပြည်တွင်းရေးကိုဝန်ဆော့တဲ့နိုင်ငံခြားခေါင်းဆောင်တွေကတရုတ်နဲ့ပတ်သက်တဲ့စန့်ကျင်တဲ့သဘောထားတွေထုတ်ပြောနေတဲ့အပေါ်ပြင်းထန်ကန့်ကွက်စန့်ကျင်ပါတယ်တရုတ်နိုင်ငံရဲ့အရှုတ်အချာအာဏာနဲ့အကျိုးစီးပွားတွေကိုချော့တွက်နေတာကိုရပ်တန့်ကရပ်ပြီးအခြေအနေမှန်ကိုနားလည်အောင်လုပ်သင့်ပါတယ်တောင်တရုတ်ပြည်နယ်အတွင်းတရုတ်တို့ဆက်လက်နဲ့အင်အားနဲ့နေမင်းချစ်ထွေမှုတွေတူးမြင့်လှုပ်ဆောင်နေမှုတောင်တရုတ်ပင်လယ်နဲ့ရေပန်နဲ့ပတ်သက်ပြီးဗီယက်နမ်ဖိလစ်ပိုင်နဲ့အင်ဒိုနီးရှားနိုင်ငံတွေနဲ့အငင်းပွားမှုတွေအပေါ်ဂျပန်နိုင်ငံကဝေဖန်နေတာဖြစ်ပါတယ်